ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချိန်အားစပြီးဓမ္မဒုဒဒေါက်တာအရှင်စီကင်နာဟောကြားတော်မူသောဘဝဖြောင်ချောင်းတစ်စီတစ်ဆောင်တရားတော်အပိုင်း124တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်ချောင်းတစ်စီတစ်ဆောင်ဘဝဖြောင်ချောင်းတစ်စီတစ်ဆောင်လို့ပြောခဲ့တာဟိုဆယ်တန်းဖြည်တာလောက်ပဲဆယ်တန်းရဲ့အောက်ပိုင်းကလေးအရွယ်ပဲရှိသေးတယ်ဟိုဘဝဆိုတာကငွေကလေးကကိုတွေးခဲ့ကြုံနေရတာလေးတွေပြန်ပြောဖို့ဒီလိုကိုဘဝအကြောင်းကိုအတွေ့အကြုံတွေပြောတာတော့ဟုတ်တယ်အဲ့ဒါလို့ပြောရင်တော့မဆုံးနိုင်ဘူးကိုတွေးခဲ့ကြုံနေတာလေးဟာဒါပေမဲ့တွေးခဲ့ကြုံနေတဲ့အထဲမှာသူ့လိုကိုလိုတွေးတယ်ဘာမှကိုအတွက်အကျိုးထူးဖြစ်မလာဘူးစိတ်ကူးမကောင်းပေါ်မလာဘူးအသိဉာဏ်တွေတိုးမလာဘူးဆိုရင်တော့အဲ့လိုမျိုးကြုံနေရတာဒီဘယ်ပြောမှာဒါပေမဲ့ကြုံလာတဲ့ပုံမှန်လေးပဲကိုကအတွေ့အကြုံလေးပေါ်မူတည်ပြီးတော့အသိဉာဏ်လေးတူလာတဲ့စိတ်ကောင်းလေးပေါ်လာတဲ့ဆိုရင်ဒါဘဝဖြောင့်စီတဲ့အကြောင်းပဲအဲ့လိုမျိုးလေးတွေထက်ထက်ပြောမှာဘဝဖြောင့်ချောင်းလို့စိတ်တရားအဲ့လိုပဲနှလုံးသွင်းထားအခုဗာလေးပြောချင်တာတုံးဆိုတော့ဟိုငယ်တုန်းကချမ်းသာခဲ့ဘူးတဲ့ငယ်တုန်းကဆင်းရဲခဲ့ဘူးဒါလည်းအလုံးသိပြီးသားတိထားကြအခုပြောချင်တော့စိတ်แท้ပေါ်လာတာကမျက်နာတက်မျက်နာတက်တက်ရေဖလားပေါ့အဲဖုံမနုအိမ်မှာကတိုက်လို့ပဲခေါ်ရမှာပေါ့လေတောနေမှာဝါဒရံကနဲ့နေတဲ့စီမှာတောမိတ်အိမ်ကဝါဒရံကနဲ့အိမ်မြောက်ဖိတ်အိမ်ကနာဂတ်တိုက်အုတ်တိုက်ပေါ့ဒါကိုတိုက်လို့ခေါ်ကြတာပေါ့လေတောမိတ်အိမ်ကတော့အလုံးသမားတွေထားတယ်ညဖက်အင်ကိုတော့ဘုံဘုံတို့အဖေအမေရဲ့ဘာတို့အကြီးတို့ရဲ့မိသားစုနှစ်စုနေကြတော့အဲမျက်နှာတက်တဲ့ခွနဲ့ပတ်သက်ပြီးစိတ်ထဲမှာဟိုတတော်ကိုစိတ်ထဲမမရလဲဖြစ်မိတယ်ဒီအကြောင်းလေးကလည်းပြောချင်စိတ်လည်းပေါ်လာဘုံဘုံတို့အိမ်မှာကမျက်နှာတက်ခွက်ကနှစ်မျိုးရှိတစ်မျိုးကတော့ဒံဖလားဒံဖလားဆိုတော့သိပါတယ်တကြံရက်ဘာညာဆိုဒါလေးယူပြီးတော့ရေပက်ကြဒံဖလားနှခမ်းလုံးလုံးလေးတွေဒံဖလားတော့နှမျိုးရှိတယ်နှခမ်းလုံးလုံးလေးတွေနဲ့ဒံဖလားလည်းရှိတယ်နောက်ပြီးတော့နှခမ်းကကွက်တီးလေးဟိုပုံသွင်းတာနဲ့ဟိုမျိုးလိတ်ထားတဲ့ဟာနဲ့ပေါ့အဲ့လိုကွာတာပေါ့လေပုံသွင်းတာနဲ့မာတယ်တခုကဘာလဲကြီးဖလားကြီးဖလားဆိုတော့ထူကြီးပဲအတော့ဘာတော့မမီတော့ဆိုကြီးဖလားလည်းရှိတယ်ဒံဖလားလည်းရှိတယ်ဒံဖလားကိုကလေးတွေမျက်နှာတက်ကြတာများတယ်လူကြီးတွေကြတော့ကြီးဖလားနဲ့တက်ကြနောက်ဧည့်သည်တောင်းတယ်လာလို့ရှင်တယ်ဘုံဘုံတော့အဲ့လိုဝေယဝဆက်လောက်တာလေးတွေပိုးအလုံများတယ်ပေါ့လေဧည့်သည်တောင်းတယ်လာပြီးညာအိတ်နေပြီးဆိုရင်သူအိတ်ပြီးမနဲ့ကြတော့မျက်နှာတို့ဘွားလေးနဲ့တော်တိုက်ဆေးလေးနဲ့တော်တိုက်တန်လေးနဲ့တခါလေးတော့ကြတော့တော်တိုက်ဆေးကိုထည့်ပေးလိုက်တယ်ဒီတော့ไอ้ดำมันညှက်ไปไล่တယ်မျက်နှာติดဖို့ပြင်ထားပြရတာအဲတခါလေးကြတော့လေတော့တိုက်စီဘူးလိုက်ချပေးထားတယ်ပေါ့လာတဲ့ဧည့်သည်ဘုံမူတည်တာပေါ့လေအဲ့လိုလေးလှုပ်ပေးနေကြတယ်ဒီဧည့်သည်မျက်နှာติดဖို့ဆိုရင်ကြီးဖလားကိုပြောင်းတိုက်ရတာမကြီးမဲ့ရင်းနဲ့ကြီးဖလားလေတကယ်ရှူရောင်လို့ပဲအဲ့လိုမျိုးဟုတ်ရှူရောင်လိုပဲဆိုလို့ဘာတော့မှတ်မိသေးတယ်ဆိုတော့အခုခေတ်လူငယ်တွေကတော့သိချင်မှသိမှာရွှေမန်းတက်မုံဇတ်ထုတ်ယူဟဲကုံတယ်ဆိုတာခုတော့ကြည့်ချင်မှလည်းကြည့်ရမှာမြင်ချင်မှလည်းမြင်ရမှာတပြားတွေဘာတွေတောင်ရှိချင်မှရှိတော့မှာအဲဖျားလောင်ရွှေကုံတယ်ဇတ်ထုတ်ကိုဟိုးစကိုင်းငါးတက်ကြည့်မှသူတို့ပွဲကတော့ဖုံမလို့ကြတော့ဒါတွေကပွဲဝါဒနာပါတာလည်းရှိတယ်နော်အိမ်ကလည်းဇက်ထောင်တော့ဒါတွေရဟိုအလွတ်တောင်ရနေတာပေါ့အဲ့ဒီမှာရွဲကုန်တယ်ဖရာလောင်းရဲ့ဒီဝဒလောင်းရဲ့ဒီဝဒလောင်းကအရင်သွားဟိုအသဗံတသိန်းတန်နဲ့ရွှေခွက်ကြီးတော့တထေးတွေကမွဲသွားဆင်းရဲသွားတော့ရွှေခွက်ကြီးရဲ့ကြီးတွေတက်ဘယ်သူကမှမပြောင်းအောင်မပေါ်တော့ရွှေမန်းလည်းမသိကြီးမန်းလည်းမသိကြီးခွက်ကြီးပဲထင်နေတာနောက်ဆုံးရွယ်လေးရကျင်တော့ရဒီကြီးဖလားလေးနဲ့ဒါလဲပေးပါလို့ပြောတာ
ဝါရဇာမင်းသားမင်းသမီးတွေကတယ်လို့အတန်နဲ့ပြောဆိုကြတာပေါ့လေအဲ့ဒါဟိုကဒီဝါရကအဲ့ဒါလေးပေါ့ကြည့်တော့ရွှေမန်းတည်တယ်ဒါပေမဲ့အလကားလူချင်းတော့နေ့ကြီးခွဲပဲဝက်တော်မတန်ဘူးဆိုပြီးတော့နှုံပြစ်သွားတာပေါ့လေအဲ့ဒါလေးတွေနောက်ကြတော့ဖရာလောင်းကလာတော့ပို့ကြည့်လိုက်တာနဲ့ရွှေခွဲမန်းတိတိတယ်နော်ဟာဒါရွှေခွဲအဲ့ဒါပြတသိန်းထိုက်တဲ့ရွှေခွဲသူ့စီမံမပါဘူးတပေါင်းကျော်ပဲပါတယ်စသည်အဖြစ်ပေါ့လေအဲ့ဇတ်ထုတ်ကြည့်တာအဲ့အိမ်ကျပြန်ရောက်အဲ့ဒီကြီးဖလားကြီးဟာရွှေဖလားများဖြစ်မလားဆိုပြီးပြန်ပို့ကြည့်တာဖူရဲ့အဲ့ဒါလာလဲပို့ကြည့်ပြောင်းလဲနာတော့ဘေဒီရွယ်ပေတိမာတော့ဘူးဆယ်တန်းအောင်ဆိုတော့ခုနှစ်တန်းရှစ်တန်းကိုးတန်းပေါ့လေဆယ်တန်းထိထားပါရွှေကြီးရဲ့ဘယ်တိမလက်လက်ဆိုရွှေထင်တာပဲဒါကြီးများရွှေဖြစ်နေမလားဒါကြီးများရွှေဖြစ်နေမလားဘာစိတ်แทပေါ်မိလဲဆိုတော့ဒီဘာတို့အကြီးတို့တဲ့အိမ်နဲ့နေလာတဲ့သူတွေကပြည်သူပိုင်မသိခင်ကတအားချမ်းသာတယ်ပြည်သူပိုင်သိပြီးတော့တဖြည်းဖြည်းနဲ့မွေးသွားကြတာဟုတ်ချမ်းသာတော့ကရှိတယ်ကြီးဖလားကြီးရက်ထဲလဲကြည့်တော့လေတချို့ဆိုပလတ်စတစ်ဖလားပဲမျက်နှာတက်ကြဘုံမုံတော့ရေကန်ပဲတက်လို့ရှိရင်ရေကန်4000ခန့်ကြီးရှိတယ်ရေကန်ပဲမတ်တရက်ခတ်ပြီးအဲ့လိုတက်ကြတာရှိတယ်နောက်ရေအိုးရှိတယ်မျက်နှာတက်အိုးဆိုတာအဲအဲ့ဒီမှာလည်းပဲတက်ကြတာရှိတယ်စဉ်းစားကြည့်တယ်စောစောမျက်နှာတက်တာဟိုခွက်ကနှစ်မျိုးပဲပြောတာဟိုကြီးဖလားရဲ့ဒံဖလားရတဲ့ရွာတဲ့လက်ကြီးတော့ဒီလိုပဲသွားရင်လာရင်နဲ့သတိထားပြီးတော့သူတို့ကြတော့ကြီးဖလားမရှိကြီးဖလားတလုံးဒီလောက်ထူထူကြီးကြီးကြီးရှိဖို့ဆိုတာမလွယ်ဘူးဟိုဖုံဖုံတို့အိမ်တော်မှဒါပတ်ဆံရှိလို့အသုံးဆောင်တစ်ခုပေါ့နောက်ကြတော့မွေးလာတော့လေရှိတာတွေရောင်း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 အဲ့ကြီးဖလားတော့မရောင်းဘူးနဲ့တူပါတယ်ဂျန်နဲ့ဟာတွေရောင်း3ရောင်း3ရောင်း3နဲ့တမိုးရှိတဲ့ဟာတွေရောင်း3လာတာအလောက်ထိကိုစီပွားကြီးကပြက်သွားတာဟိုနောက်ပိုင်းတော့ပြန်ကြိုးစားတော့ပြန်ပြီးတော့အောင်မြင်ပါလေ။အဲ့တော့သူများအိမ်နေဆိုပလတ်စတစ်ခွက်ပါသုံးတယ်။ပလတ်စတစ်ကြတော့ဖလားတော့မသုံးတော့ပလတ်စတစ်ခွက်ပလတ်စတစ်ခွက်ပဲသုံးကြ။အဲ့ဒီမှာစိတ်แทဖြစ်မိတယ်။ကြီးဖလားကိုဧည့်သည်တွေလိုင်းဧည့်သည်တောင်းတဲ့လိုင်းပေးသုံး။ပတ်စံရှိတဲ့ဧည့်သည်လိုင်းကြီးဖလားပေးသုံးတယ်။တူယုံတန်ရင်ကြတော့ကြီးဖလားသုံးသုံးတန်ဖလားသုံးသုံး။ပလတ်စတစ်ခွက်ကြတော့ပေးမသုံး။အိမ်ကကြတော့3 3 3 3ပေါ့ဖမောတော့ကြီးဖလား3ငါများတယ်။3ပါလေဓမ္မလားလေ3တာပါ။ဘာကွာသွားတာလေ။လူတွေကွာလို့အသုံးဆောင်ကွာတာလားအသုံးဆောင်ကွာလို့လူတွေကွာတာလားလို့အဲ့ဒီမှာစိတ်ကလေးကဖြစ်လာ။စိတ်ထဲမှာဘလို့ဖြစ်တော့ဝတ္ထုတွေဘာတွေလဲဖတ်လာတယ်လေ။ဒူဝင်ရေးတဲ့ဟာတို့ဘာတို့သူများရေးတဲ့စာရေးစရာတမိုင်းတမိုင်းရာဇဝင်တွေဘာတွေရေးတဲ့ဟာကိုဖတ်လာတော့ရှင်မင်းနေဆိုရင်ရွှေခွက်သုံးပါပဲတထေးတွေဆိုရင်ရွှေခွက်သုံးပါပဲကြီးခွက်သုံးပါပဲဆင်းရဲတဲ့သူတွေဆိုရင်ဒံဖလားသုံးပါပဲပူဆင်းရဲပလတ်စတစ်သုံးပါပဲလို့အဲ့ဒီကလေးကဖုံဖုံစဉ်းစားတယ်လူတွေဟာအသုံးဆောင်တဲ့တန်ဖိုးဖြတ်လို့ရပါလားအဲ့တော့ကိုချမ်းသာခြင်းသိရှိကလေးတွေတွေးတာပေါ့တထေးဖြစ်ခြင်းသိရှင်ကရွှေဖလားနဲ့ကိုမျက်နှာသိရမယ်လို့စိတ်မျိုးမွေးရမယ်။ဒါတထေးကြီးစားကြီးတွေ။တာမန်တထေးဆိုရင်တော့ငွေဖလားနဲ့ကိုမျက်နှာသိရမှာ။ရှိတယ်ဘုမုံတို့အိမ်မှာငွေဖလားလည်းရှိတယ်။ငွေဖလားကြတော့ဖရာတောက်တော့ရည်တယ်။ဒါလိုသေးသေးလည်းရှိတယ်ကြီးကြီးလည်းရှိတယ်။ကြီးဖလားကတော့ဘယ်ငွေဖလားနဲ့ရှိရင်ဘယ်ကြီးဖလားမှန်းတို့မျက်နှာသိတာလူသုံးတာ။ဖယားကိုငွေဖလားနဲ့တင်တယ်ကိုကိုတရောငွေဖလားနဲ့မျက်တံသိချင်တဲ့စိတ်မမွေးသင့်ဘူးလားဒါမှမဟုတ်ကြီးဖလားနဲ့ကိုစိတ်ကဒံဖလားနဲ့မျက်နှာသိရရင်ကိုပြီးပြီးရောသိချင်စိတ်မွေးပြီးဒံဖလားနောက်နဲ့သိလဲကိစ္စမရှိပါဘူးစိတ်မွေးမှလားပလတ်စတစ်ခွက်နဲ့ဆိုသိကိုမသိချင်တာဘုံဘုံကဒါကိုစိတ်ထဲဖြစ်တာလေမာနာကြီးတာရင်လို့တော့မဟုတ်ဘူးအဲ့တော့လူအသုံးဆောင်လူကြောင့်အသုံးဆောင်ပြောင်းလာတာလားအသုံးဆောင်ပြောင်းလို့လူဆင်တန်းပြောင်းလာတာလားလို့ငယ်ကလေးကစဉ်းစား
အခုကြမှာជីជីជីတယ်ဖြစ်ပြီးဒီဆရာတော်တန်ဃာတော်ဖြစ်တော့အာယဟန်ဖြစ်တော့အာခုလိုအခြေအနေဖြစ်လို့ဒါကြီးပြန်ပြောတာမဟုတ်ဘူးငယ်ကလေးကကိုယ်စိတ်ကိုအဲ့ဒါကိုကြည့်တယ်ကိုယ့်ဟာကိုယ်လည်းခံစားကြည့်တယ်ကြည်ဖလားနဲ့မျက်နှာသစ်တော့မယ်စိတ်ကတမျိုးဓံဖလားနဲ့မျက်နှာသစ်တော့စိတ်ကတမျိုးပလတ်စတစ်ခွက်နဲ့တော့မသစ်ချင် တဲ့ဘီကြီးလောင်းလာတော့ဘာလို့တော့ပလတ်စတစ်ခွက်နဲ့သုံးတာပေါ့လူတယောက်ကြီးပွားလာဖို့ဟာအသုံးဆောင်တဲ့လူနဲ့အချိုးကျတယ်လို့စိတ်ဓာတ်ကရောကိုအသုံးဆောင်ကိုဘယ်လိုအသုံးဆောင်သုံးဆောင်မလဲပြီးပြီးရောနေတာမျိုးဟာစိတ်ဓာတ်ကပြီးပြီးရောနေပြီးတော့တွေ့တာသုံးမယ်တွေ့တာစားမယ်တွေ့တာလုပ်မယ်ဆိုရင်ကိုယ်စင်တန်းဟာအဲ့ဒီအစင်တန်းမဲ့သွားအဲ့ဒါလေးတော့ဖုံဖုံတို့က အဲ့ဒီအတီလေးအဲ့ဒီအတွေ့လေးဝင်လာလို့ဟိုជីဘတ်တို့တက်တဲ့ခေါ်ရမှာပေါ့ဘာပဲပြောပြောခုနားထောင်နေတဲ့သူတွေအခုကြားနေတဲ့သူတွေကိုယ်ကဘယ်လိုအသုံးဆောင်ကိုသုံးမယ်လို့စိတ်မှန်းတယ်လေဒါတွေထဲတော့မတွေ့ပါဘူးခေါင်းထဲကိုမရှိပါဘူးဆိုရင်တော့လေမတက်နိုင်ဘူးပေါ့ဟိုလောက်ထိជីជីကျကျမပြောလို့ပါဘူးပြောစရာတွေတော့အများကြီးပေါ့လေတန်တန်ဒီရေချိုးဖလားလို့လဲခေါ်တာပေါ့ မျက်နှာသစ်ခွက်လို့မျက်နှာသစ်ဖလားလို့လဲခေါ်တာပေါ့ကြီးဖလားပေါ့ဒီကြီးဖလားအကြောင်းပြုပြီးဖုံဖုံကဒီစိတ်ဖြစ်ခဲ့တယ်အဲ့တော့ကိုယ်စိတ်ကကြီးဖလားနဲ့ပဲသုံးနေတယ်မျက်နှာသစ်ချင်းငွေဖလားနဲ့သုံးရင်မရဘူးလားငွေရှိမှရမယ်ငွေဖလားလောက်ထားမှရရွှေဖလားနဲ့သုံးရင်ရောမရဘူးလားရွှေရှိမှရမယ်ရွှေဖလားလောက်ထားမှရအဲ့တော့လူတယောက်ရဲ့စိတ်ဓာတ်ဟာဘယ်ကစပြင်ရမှာလဲဘယ်ကစပြီးပ
ဘလို့တစ်တော့ရေပုံမငောင်းဖွင့်မှုပြီးဆိုတော့ခဲ့တဲ့လူလည်းရှိမှာတွေးတဲ့ဖလားနဲ့လည်းဆော်ခြင်းဆော်လာမှာလက်ခုပ်လေးနဲ့ခတ်ပြီးပြီးခြင်းလည်းပြီးလာမှာအဲ့တော့အဲ့ဒီငေရွေစဉ်ကလေးကကိုယ်အသုံးဆောင်တဲ့ကိုယ်စိတ်ဓာတ်နဲ့ကိုယ်အခြေအနေနဲ့ဟာဟိုဗီဒင်းတော့ဝါသနာမပါပါဘူးဒါပေမဲ့ဗီဒင်းမေးတာမှလွယ်အောင်မယ်ကိုနောင်အစနဲ့အနည်း20အနည်း30အနည်း40အနည်း50ကိုအသက်ရွယ်ကြီးလာရင်ဘာဖြစ်မယ်ဆိုတော့ကိုကကိုကြိုသိတယ်ဒါကိုကြိုသိတယ်ဆိုတာကအခုဖုံးဖုံးလို့အချိန်နေရောက်ပြီးတော့မှအော်ဒီလိုဖြစ်ခဲ့လို့ဒီလိုလို့သိတာဟုတ်ပြောပြလိုက်တော့မှကိုချိန်လို့ရတယ်မျက်နှာတက်အသုံးဆောင်ရေခွက်ကလေးကိုကိုဘာမက်ထားတယ်လဲဘာဟုတ်တံပိုးထားတယ်လဲဘာနဲ့ပဲသိချင်တယ်လဲအဲ့ဒါဆိုရင်သိကြတယ်ဖလား၃မျိုးရှိတယ်၃မျိုးလုံးမှာကြီးဖလားနဲ့မှာအကောင်းဆုံးနဲ့မှာသိချင်ပါတယ်ဆိုရင်အကောင်းဆုံးအဆင့်တန်းဖြစ်လာ။ဘာနဲ့ဖြစ်ဖြစ်ရပါလေနောက်ဆုံးပေါ့ပေါ့ပါပါလေးပဲ။ဟိုသူများပေါ့ကောင်းတဲ့စိတ်ထားတာကတပိုင်းလေ။ဆိုလိုဓမ္မလားနဲ့ကြီးဖလားနဲ့ဆုံနေတယ်။ကြီးတဲ့သူရှိတယ်အမေသိမဲ့အကြီးသိမဲ့ဘသူသိမဲ့ဆုံနေလို့သူကြီးဖလားသိနေတော့ကိုဓမ္မလားနဲ့သိလိုက်ရတာကိစ္စမရှိဘူး။ဒီနှစ်ခွက်ရှိရင်ကိုဘာယူမလဲ။ကိုစိတ်ကလေးဖြစ်ခဲ့တာလေပြန်ပြန်မြင်နေတယ်။ဒါတော့လေလူတိုင်းလူတိုင်းမနဲ့မနဲ့ဆိုမျက်နှာတက်နေကြမှာပဲကိုမျက်နှာတက်တာဘလို့တက်တယ်လေဆင်းရဲတာကိုချမ်းသာတဲ့အဆင့်တန်းမျိုးနဲ့တက်ချင်လို့တက်မရလို့စိတ်တူနေတာမျိုးပြောတာမဟုတ်ဆင်းရဲတဲ့အချိန်မှလည်းပဲဆင်းရဲတဲ့အခါမှသုံးနေတဲ့အသုံးဆောင်ထဲမှာကောင်းကောင်းမွန်မွန်ကိုသုံးဖို့တတ်တတ်ရက်သုံးဖို့ချမ်းသာတဲ့အချိန်မှလည်းချမ်းသာတဲ့အဆင့်တန်းနဲ့ကောင်းကောင်းမွန်မွန်သုံးဖို့တတ်တတ်ရက်သုံးဖို့ဒါလေးပဲအဓိကဖြစ်စေချင်တာဒါဆိုရင်မြင်သွားပြီအသုံးဆောင်ဖလားပဲအဝတ်စားရောအဝတ်စားဆိုရင်တံပိုးကြီးတာနဲတာနဲ့ဒီလိုပြောတာမဟုတ်ကိုဝတ်တာကိုတတ်တတ်ရဝတ်ဖို့နောင်ကြရင်ထဲ့ပြောပါဦးမယ်ဖုံးဖုံးတို့အဝတ်စားဝတ်တဲ့အခါမှာမိကျွေတိုက်တယ်ခေါ်လားမိဘူးတိုက်တယ်ခေါ်လားမသိဘူးသူအသုံးလုံးကတော့ကွာတာပေါ့ဖုံးဖုံးတို့တော့မိဘူးထိုးတယ်မိဘူးတိုက်တယ်ဒါခါလေးမိကျွေတိုက်တယ်လို့သုံးတာဒါလေးနဲ့နောက်ကြုံရင်ပြောပြမယ်မိကျွေပါလို့ခေါ်တာတော့မိဘူးပါလို့ခေါ်လာတော့အဲ့တော့ရှိတဲ့အဝတ်အစားကိုပဲတတ်တတ်ရရအဆင်လေးရှိအောင်ဘုချင်းသိရှိရတယ်ဒီရှိတဲ့ဖလားကိုလည်းပဲတတ်တတ်ရရအဆင်လေးရှိအောင်သုံးချင်းသိရှိလာတယ်ဘုံမုံတော့အဲ့ဒါကြောင့်မို့ကိုဘဝကိုတိုးတက်လာတယ်လို့အခုဒါဘဝတိုးတက်တယ်လို့ပြောရမှာပေါ့လေအဲ့လိုတိုးတက်တဲ့အခြေအနေဟာတိုးတက်ခြင်းနဲ့စိတ်ဓာတ်ရှိခဲ့လို့တူတချင်းနဲ့စိတ်ဓာတ်မရှိခဲ့လို့ကတော့ဘလို့မှမရနိုင်ဘူး။ဘသူကဆွဲခေါ်မလဲဆွဲခေါ်လို့မရဘူး။ဘသူကတွန်းပို့မလဲတွန်းပို့လို့မရဘူး။ဒါငယ်ကလေးကဖုံမှုန်တို့
ဒါလိုပေါ့လေဘဝဖြောင်မြောင်းဆိုတာဘဝကတော့ကြုံငင်းကြရတာပဲကြုံငင်းရကြရတယ်အများကြီးကြုံငင်းကြရတာအများကြီးဒီမျက်နှာတက်တာကစကိုယ့်ဟာကိုပြန်ပြီးတော့မြင်လာတယ်ပြန်ပြီးတော့သိလာတယ်ဒီဖလားသုံးတာကစထမင်းပကံစားတယ်ဘလူပကံစားမလဲဟာပြီးပြီးရောပြီးပွားလဲဟာယူခဲ့တာစားမလဲအဲ့လိုမျိုးကိုယ်စိတ်ကမွေးသလားကိုယ်စားမဲ့ထမင်းပကံကိုအိုးဘာပြောပြောတခါပြောင်းအောင်စေဇလုံးနဲ့ပဲစားပါစေဟိုဒန်ဇလုံးနဲ့ပဲစားအောင်နော်ကျွေးစလုံးနဲ့ပဲစားအောင်တော့ကျွေးပကံများနဲ့ပဲစားအောင်တော့ဟိုကိုစားတာရှိတာလေးနဲ့ကိုစားတာတော့ဟုတ်တယ်ကိုတတ်တတ်ရရစားရလားအဆင်ရှိရှိစားရလားကောင်းကောင်းမွန်မွန်စားရလားအဲအဲ့ဒါလေးတွေဟာငွေကလေးကကိုယ့်ကိုယ်သတိထားလို့ရပါလေများသောအားဖြင့်ကတော့ဖုံဖုံတို့ပြောပြပေးတာဟာဟိုလူငယ်တွေနားထောင်တာတဲ့အခုကလူကြီးတွေကပိုနားထောင်နေတယ်လို့ပြောလူကြီးတွေကနားထောင်ပြီးလူငယ်တွေပြန်တင်มาပို့အကျိုးရှိမှာလူငယ်တွေကလည်းဒါမျိုးကြတော့လေဟိုဝါသနာပါခြင်းမပါမှာစိတ်ပါခြင်းမပါမှာဘာပဲပြောပြောကိုဘုရားလေးဖြောင်းလာတာဒီလိုစိတ်အခြေခံလေးတွေကြောင့်ကိုဘုရားလေးဖြောင်းလာတာဒီလိုစိတ်ထမ်းလေးတွေကြောင့်လို့ကိုယ့်အကိုသိပြီးပြန်ပြောပြီးတော့ကြားရတဲ့လူငယ်လူရွယ်တွေလည်းစိတ်ကလေးဖြောင်းအောင်ပြောင်းသွားရင်သူတို့လည်းဖြောင်းလာမှာကြားရတဲ့လူကြီးသူမတွေကလည်းကိုသားသမီးတွေကိုကိုဘုဟုတ္တရလေးကိုအတီလေးကိုပြန်ပြန်ပြောပြီးအကျဉ်းစုများမှာပါလေဘဝဖြောင်းချောင်းဆိုတော့ကိုယ့်အတွက်ဘဝဖြောင်းချောင်းဖြစ်တယ်လို့ဒီပြောခဲ့ဆိုခဲ့တဲ့ထဲကကိုယ်နဲ့ကိုက်ညီတာတွေတခုခုတွေ့ကြကြုံရမှာအခုမျက်နှာသက်ဖလားကြီးဖလားနဲ့တံဖလားလေးပြောတာနဲ့ပဲခုခေတ်တော့စတိနေမှာပါစတိဖလားပါစတိဖလားတောင်မှကိုယ့်မျက်နှာသက်ဖလားတော့ညက်ပတ်ပေးရနေတာတွေတပုံးကြီးစတိဖလားလေးပုတ်ပေါ်ဆပ်ပြားလေးနဲ့ပုတ်ပလတ်စိတ်လေးနဲ့ပုတ်ပေါ်ကိုယ်သုံးဆောင်လေးကိုအကောင်းဆုံးနဲ့သုံးဆောင်ခြင်းသိရှိတယ်လို့ရှိတဲ့ဟာလေးကိုလည်းပဲကောင်းအောင်တတ်တရက်ပြုပြင်ပြီးတော့သုံးဆောင်ရမယ်။အဲ့တော့ဘာကျေးဇူးများလာလို့ဆိုတော့ကိုကိုတိုင်ကကို့အသုံးဆောင်ကိုဂယုစိုက်တယ်လို့ကို့နေတာထိုင်တာလည်းဂယုစိုက်တာ။အာအခုကျမှဟေးဦးစကေနာကြီးကဒီလိုသွားတာဟေးဒီလိုနေတာဟေးဒီလိုသုံးတာဟေးဒီလိုဟေးလို့အဲ့လိုမျိုးပြောချင်တာမဟုတ်ဘူး။ရှင်းငယ်ကလေးကဒီအရွယ်လေးကလည်းကဒီအသက်56နှစ်ဆိုတော့လွန်ခဲ့တဲ့16နှစ်ဆိုတော့ဒါ40လောက်ပေါ့လေအနည်း40လောက်กว่าဟိုးအရင်အနည်း40လောက်ကလေးကမျက်နှာတည်းအားစသတိထားတယ်ကိုယ်စိတ်အခြေအနေကိုသိတယ်ကိုယ်အမှုအကျင့်ကိုကိုယ်သိတယ်အဲဒါလေးတွေသတိထားစေချင်တာဘဝဖြောင်းအောင်ဆိုတာအဲ့ဒါပဲပြီးပြီးရောမနေကြနဲ့နေလို့လေဘဝဖြောင်းမှာမဟုတ်တိုးတက်မှာပြီးပြီးရောနေပြီးပြီးရောဘဝပဲရောက်သွားကယူတဲ့ဆိုင်နေကိုကိုတိုင်းကယူတဲ့ဆိုင်နေတိုင်းကိုကိုသူများကကယူစိုက်တဲ့ဘဝမျိုးရောက်ကိုကပြီးပြီးရောနေကိုကိုလည်းသူများကပြီးပြီးရောဆက်ဆံတဲ့အဆင်မျိုးပဲရောက်သွားပထမတော့အသုံးဆောင်ကိုကယူစိုက်ရတာပေါ့အဲ့ဒီအသုံးဆောင်ကဘသူနဲ့ဆိုင်တာလဲသုံးဆောင်တဲ့လူနဲ့ဆိုင်တာသုံးဆောင်တဲ့လူမြင့်လာရင်အသုံးဆောင်ကမြင့်လာတယ်အသုံးဆောင်မြင့်လာရင်သုံးဆောင်တဲ့လူနဲ့လည်းမြင့်လာတယ်အသုံးဆောင်လည်းမြင့်သုံးဆောင်တဲ့လူလည်းမြင့်လာတယ်ဘာလို့တော့သုံးဆောင်တဲ့လူရဲ့စိတ်ဓာတ်ကမြင့်လာအဲ့လိုသူဟာနဲ့သူဟိုအဆက်အသွယ်ဆက်ဆက်နေတော့ကိုတကယ်မြင့်တင်နေတယ်ကိုဘုရားတိုးတက်ခြင်းနဲ့ဆိုရင်ကိုစိတ်ဓာတ်တွေလည်းမြင့်အောင်လုပ်မှာကိုအသုံးဆောင်တွေလည်းမြင့်အောင်လုပ်မှာအာမရှိတာကြီးတော့အာတကြက်တံပဲရှိတာကို30တံကြီးရအောင်ခိုးတာဝတ်တာအဲ့လိုမျိုးနဲ့မဆိုင်ပါဘူးဒါပြောတာနားလဲပါလေရှိတံလေးကိုပဲတတ်တတ်ရရအဆင်မြင့်မြင့်လေးဖြစ်အောင်လှုပ်ရင်ကြိုးစားရင်ကြိုးစားရင်လှုပ်ရင်လည်းကိုစိတ်တွေကမြင့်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 လာလူလည်းမြင့်လာတယ်အသုံးဆောင်လည်းမြင့်လာတယ်ဖုံးမတော့အဲ့လိုလေလာရင်လာရင်နဲ့ပဲဘဝဖြောင်းပြီးတော့မြင့်လာတယ်လို့ပဲဒီလိုတွေ့တယ်ဒီလိုပဲမြင်တယ်အဲ့ဒါလေးတွေပြန်ပြောပြရတာကဘဝဖြောင်းချောင်းပါပဲတစိတစောင်းပဲနည်းနည်းချင်းပဲပြောတာပါဒီအသည့်လေးတွေရပြီးတော့ကိုယ်လည်းပဲဘဝဖြောင်းနေပါနေနိုင်ကြပါနေနိုင်သဖြင့်ဘဝဖြောင်းတဲ့ဖြောင်းလူရခရီးရောက်အောင်မြင်မှုတွေရတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းအာမင်